ခေါ်ပြီးတော့ပြောပြပါခင်ဗျာပထမကြည့်လက်မနော်ဟာအော်ကျင်းလေးနဲ့ရောက်ကဝမ်းမခွေဟာကိန်းသားတယ်ခင်ဗျာကိန်းသားတယ်နေသားတယ်ဟာထိုးတယ်ခင်ဗျာခတ်တယ်ခင်ဗျာမလုံးနေခင်ဗျာနေထားတယ်ဟာဝဲလေဒီရွယ်တယ်ခင်ဗျာသုတ်ထားတယ်ဖက်ထားတယ်ခင်ဗျာရဒတ်ဟာတတ်တယ်ခင်ဗျာဟာနောက်ရကဘီထိုးရခတ်တယ်ဝမ်အဲနားတော့ခင်ဗျာကျွန်တော်တို့ပထမချီတမီးလေးနဲ့3စက္ကန့်ရောက်ပါပဲကျွန်တော်တို့အောင်ချင်းလေးဟာဖြင့်ကျွန်တော်တို့2မိနစ်အနားတောင်းထားပါတယ်ပထမချီပြည့်ရနောက်တော့ကျွန်တော်တို့တမီးလေးနဲ့59စက္ကန့်ပြည့်မှာပြဆင်ပါစကင်အော်ရောင်းမယ်ပထမချီပြီးဆုံးခြင်းဖြစ်ပါတယ်ယောက်ျား ready round 2ဟာခတ်တယ်ခင်ဗျာပိတ်လာတယ်ခတ်တယ်တိုင်ခတ်တယ်ခတ်ထိုးတယ်ကောင်းနဲ့ဆောက်တယ်ဆက်ထားတယ်ခင်ဗျာဆက်ထားတယ်ရမယ်ပေါ်မယ်ကဘီဟာထုတ်ထားတယ်ခင်ဗျာ
ဟုတ်တယ်ဒါလည်းခင်ဗျာဘာလို့လဲခင်ဗျာဖတ်တယ်ကြက်ခတ်တယ်ဒိုးတယ်ရအာမန်ကျွေးတီးတို့စိတ်ကိုဝဲပါခင်ဗျာဆက်ပါရခင်ဗျာဆက်ပါရခင်ဗျာညာကြည့်ရခင်ဗျာဟုတ်လားတော့တော့ဟာဟာတိုက်တယ်ဟာရတာဘက်ကကိုတိုက်တယ်ဟေးအားလုံးမလုံးနဲ့တိုင်းကြည့်တယ်ဘာသာမကြားလို့မလုံးပါနဲ့ကြလို့ရလို့အားလုံးမလုံးပါဟာကတယ်ဟုတ်ကဲ့ခင်ဗျာဒုတိယကြည်1မိနစ်နဲ့54စက္ကန့်မှာကျွန်တော်တို့ယောဂဝမ်2မိနစ်အနားတောင်းထားပါတယ်ဟိုကျေးဇူးတင်ပါတယ်ကျွန်တော်ခုနကစင်ပါဒုတိယကြည်ပြည့်ရန်1မိနစ်နဲ့6စက္ကန့်ပြည့်လို့မယ်နော်ရောက်သားလောဝေးကျွန်တော်တို့ဒုတိယကြောက်ချင်လို့ဟောပြီကျောင်းတဲ့တယောက်ကတော့တုံးစုံအမေနားတော့ဟိုးတယ်ခင်ဗျာဟာရတ်ကမီဒါတည်းခင်ဗျာဆုပ်သွားတယ်ဟာတော့ရတယ်ခင်ဗျာဖက်ထားတယ်ခင်ဗျာအားကြီးဆိုင်တယ်အားရင်လည်းကတ်တိုက်တယ်ကိုတိုက်တယ်ခင်ဗျာဟာဒုတိယအကြိမ်စီဆုံးနေဖြစ်ပါလေခင်ဗျာဆက်လက်ရည်ရွယ်ခြင်းဖြစ်ပါတယ်ခင်ဗျာ3နှစ်တို့2မိနစ်နာနေ့ကျွန်တော်တို့ပွဲစဉ်7အောင်ကျင်းလေးမြန်မာနဲ့
ရော့ကာဝါတို့ရှင်ပြိုင်ထိုးခတ်တဲ့နေရာမှာတတိယအချီ20နဲ့တစ်စက္ကန့်မှာပဲအောင်ချင်းလေးမြန်မာဟာအလဲထိုးဖြင့်အနိုင်ရယူသွားပါခင်ဗျာကဲအောင်ချင်းလေးတွေရွာသားဘေးကင်းသွားပြီမို့ဘေးကင်းလေးနဲ့ပို့တယ်စတော်ဝေးဂရိတ်အမ်ကုန်းဒီကနေပြီးတော့ပေါ်သူကနေပြီးတော့အောင်ချင်းလေးကိုစတော်ဝေးအားပေါင်းကြတိချင်းဝင်လာပါခါဂရိတ်အမ်ပေါ်သူကနေပြီးတော့ကုန်းဒီကနေပြီးတော့အားပေါင်းခါချင်းလေးကိုသူတော်ဝင်တပေါင်းကြတိမြောင်စားတာပါ